မင်္ဂလာပါမင်္ဂလာပါကိုရဲ့နာမည်လေးတစ်ချက်လောက်ပြောပေးပါဦးစောမင်းဦးခင်ဗျအသက်ဘယ်လောက်ရှိသွားပြီလဲကိုအသက်29 29ဟုတ်ကဲ့အိမ်တော်နေပါရှိလားဟုတ်ကဲ့အိမ်တော်ရှိရခင်ဗျဟုတ်လားအမျိုးသမီးရောဘယ်လောက်အထိ तू ကဆပိုးလုပ်လဲ100% လား40တဲ့သူက40 50တော့မဟုတ်ဘူးလား50တော့မပေးဘူးအောက်မှာပဲပေးတယ်နော်ဩအောက်မှာပဲပေးလို့အေးလေအဲ့လိုတော့မလုပ်သင့်ပါဘူးအဲ့ဆိုရင်ဆင်းပြေမယ်ဆိုရင်ကျွန်တော်နားထောင်လိုက်မယ်နော် ready ဖြစ်ပြီဆိုရင်ဆိုလို့ရပါပြီဟုတ်ပြီဟုတ်ပြီ yeah main go nan we be me che tri la pa po me ne che ke jin ye nya nya lo chin ne twe twe la pa po a swan pu pin ne mi la chim twe ha solo count my shit a tune na lo na pe cha me pe cha me pe cha ge me ku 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 ရပါခင်ဗျာအခုဆောင်မင်းဦးပေါ့နော်ဟုတ်ကဲ့ကျွန်တော်ထင်တော့မထင်တော့ဘူးဗျာပြောပါအမျိုးသမီးလုပ်တဲ့သူကိုလှမ်းခေါ်လိုက်ရင်ကောင်းမထင်နဲ့ရပါတယ်ဟိုမှာအမားတို့ခေါ်ကြတယ်ဆိုလဲတွေ့မယ်ဆိုလဲခေါ်ပြီနန်းခန့်တွေ့လို့ခေါ်လိုက်ပြီဟုတ်နန်းခန့်တွေ့ဟောကြောက်ပါဗျာဒါပေမဲ့နန်းခန့်တွေ့ကဲကြောက်ပါကြောက်ပါအမဘာဖြစ်လို့ကိုယောက်ျားတော့တော့ 40% ကနိုးမဲယုံကြည်မှုရှိရတော့လဲ तू က rock ကြိုက်တာလေ rock ကနားကြီးရင်မှာအော်အဘေးရှာလို့ပြောအမကိုကျွန်တော်တို့ကတိုင်3ရောက်လုံးပါလေစကားတစ်ခုပြောချင်လို့တလားအဲ့ဒါတမင်တခုတကခေါ်လိုက်တာအမသူ့ကို40ရာခိုင်နှုန်းယုံကြည်ချက်ရှိတယ်ဆိုတော့မှားသွားပြီလို့ကျွန်တော်ကပြောချင်တာ तू ကတကယ်တော့တရားရာခိုင်နှုန်းအပြည့်ကိုရှိသွားတာပါအဲ့ဒါကဒီရဲ့ Go Ticket လေးကိုသူ့ကိုကျွန်တော်ပေးလိုက်ပါဗျာဟုတ်လားလာယူပါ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 ရှိရဲ့တယောက်ကပါလာယူပါကျွန်တော်ကပါမှားသွားပြီဖြစ်နေပြီเนาะโอเคเนาะโอเคเนาะဒီလိုပါโอเคโอเคတော့ပါတယ်နာကလန်ကိုဒီလေးစောက်လန်းလိုက်ပါနော်ဟုတ်ပါပြီဆွာပြီးတော့မြမာရော